မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာတွေကဘာလို့လဲ။မြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖျက်ချထားပြီးအမှတ်အသားလုပ်လို့ရှိပါတယ်။တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းကြက်ချေခတ်ပုံစံတွေကသတိပေးအမှတ်အသားလို့ဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိတ်ဆန်တွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကသတိပေးသဲလွန်စားပြီးဖြစ်ပါတယ်။အဲဒီပျက်စီးတုံချမ်းနဲ့တုံချောင်းချိုးပေါ့ရိုက်တော့အာဒီကောင်ကတော့တော်တော်မာတဲ့ခေါင်းပဲပေါ့နော်အင်းနေပါလေထိုးထားလာပေါ့အာနံပါတ်တုံးနဲ့ထပ်ရိုက်တယ်ထပ်ပြီးစစ်သေးရကျွတ်ကျွတ်အိတ်တွေနဲ့ခေါင်းတွေဆုပ်ပြီးအသက်ရှူမွန်းအောင်လုပ်တယ်။၃၅ချိန်ထပ်မနေပဲ။အာနာသိမ့်ပြီးနောက်ပိုင်းကြကြချင်းပဲဆိုတော့ဆန္ဒပြရဗျာဆန္ဒပြရ၃၅ရက်လောက်ကြာပြီးတော့တိုင်းဖွဲ့ဝင်လိုက်တယ်အဲ့ဘယ်ဒီကလေးမျိုးပြပစက်ကြီးဝင်ဒီပထမဆုံးစားဖွဲ့ထိုင်းဖွဲ့တွေမှာကျွန်တော်ပါတယ်ပါပြီးတော့ကျွန်တော်ပစ္စည်းစပွန်ဆာသိမ်းမရှိတော့တရားမဲ့ခေါ်တိုင်းနေနေပဲစပြီးတော့ပထမဖြစ်စဉ်ကဟောစာမြို့တော်ခမ်းမရှိမှာတော့ကျွန်တော်သိမ်းမပါခဲ့ဘူးဒုတိယကကြတော့ဟိုမှာဒါလည်းကလေးမျိုးပြီးပိုင်တာမှာဖြစ်တဲ့ဟာလေအဲ့မှာတော့အကြီးကြီးတော့ပါခဲ့တယ်အဲ့အချုပ်ကားကိုကျွန်တော်ခွဲခဲ့ရတော့အဲ့အချုပ်ကားနဲ့ပြန်ပြီးထောင်ပြန်ဖို့ခင်ရလေးလာပိုင်း20ရက်နေစစ်ကား၄စီးရယ်ပွိုင်ကား၄စီးရယ်ရိုးရိုးကား၄စီးရယ်ဖမ်းတယ်လူအင်အားတော့အနည်းဆုံးဥစားသူတို့50လောက်နေကရှိရယ်စစ်ကြိုးရဲ့အတွက်ကြောင့်ရောက်ရောက်ချင်းကိုဖနက်ကိုကင်ပြီးတော့ပဲငိုတော့ထိုင်ခိုင်းတယ်ပုံစံနဲ့ထိုင်ခိုင်းပြီးတော့ဖနက်နဲ့ကင်ပြီးတော့မင်းတို့ငါဒီလိုစစ်မှဆိုရောဖနက်လေးနဲ့ပါရိုက်တယ်ပါရိုက်ပြီးရနေမယ်စင်းနေပါရည်နဲ့သူတို့ကောက်တယ်ကောက်ပြီးရနေအချိုခဲနဲ့ပို့တယ်ပို့ပြီးရတယောက်ချင်းကိုခေါ်ထုတ်တော့တာပဲခေါ်ထုတ်ပြီးရနေဟာစစ်လာမေးရလုပ်ပြီးပထမတော့အဲလက်ထိတ်ခတ်တာပေါ့ခတ်ပြီးတော့နောက်တော့လက်ပြန်လက်ထိတ်ခတ်တယ်မြေလုံးကိုစီးပြီးခေါ်သွားတယ်ခေါ်ပြီးတော့ပထမဆုံးချောက်ရားရဲ့ပေါ့နော်စက်ကူလေးလာပါလေတော့မသိဘူးထဲ့ထဲ့ပြရနဲ့မီး3 5ချိန်ရှို့တယ်ရှို့ပြီးရနဲ့ထိုးလာကြိတ်လာလုပ်တယ်ထိုးလာကြိတ်လာလုပ်ပြီးတော့နောက်ထပ်ဥစားထပ်ပြီးစစ်သေးရကျွတ်ကျွတ်အိတ်တွေနဲ့ခေါင်းတွေဆုပ်ပြီးအသက်ရှူမွန်းအောင်လုပ်တယ်၃၅ချိန်ထပ်မနေပဲ။တပီရတော့နောက်ဆုံးမင်းဖြေမလားမဖြေဘူးလားဆိုရမောင်းတော့ဆွဲလိုက်တယ်။ခေါင်းကိုလာတိတ်ထားအေးကနေဖြစ်သွားတာလက်ကိုလက်ကတိတ်များတိတ်ပြီလားဆိုစဉ်းစား။ယက်မင်းတို့ဥစားပါလေအိမ်မှာလက်နဲ့တွေပေါ်တော့ခဲရန်ကြီးရှိတယ်ဆိုပြီးငါတရင်ကြားတယ်ငါတို့တရင်ကြားတယ်ပေါ်တော့ငါတို့ရဲ့ဥစားဘယ်လိုပြောလဲတလန်ထားထားရဲ့ပုံစံမျိုးရှိရလေကျွန်တော်တို့စောက်ကြည့်နေရဲ့အဖွဲရှိရဲ့အဲ့ဒါအဲ့မှာတရင်ရရပေါ့နော်အဲ့ဒီကလည်းလူငယ်အဝင်ထွက်များနေဆိုတော့အားလုံးတရင်ပေးပြီးငါတို့လာပြီးတော့မင်းတို့လာဖမ်းဆီးရပေါ့အဲ့လည်းနဲ့သူတို့ရှာတယ်ဘာမှတစ်ခုမှမတွေ့ဘူးလေအဲ့ဒါနဲ့နောက်ထပ်မေးခွန်းပြန်လှည့်တယ်မင်းတို့မော်တော်ပီကယ်ရေးလေးကောင်မင်းတို့ဖမ်းတာမလားမင်းတို့အဖွဲမလားမင်းတို့ဝစ်ဆုံအမေနဲ့အဖွဲရဲ့ကောင်တွေဖမ်းတာမလားဆိုတော့မင်းတို့မျက်နှာရဲ့ငါတို့သိရတဲ့မင်းမော်တော်ပီကယ်ရေးလေးကောင်ကမင်းတို့အမှတ်မိနေရတဲ့အာတော့စပင်းကိုဆော့ဆော့ဆွဲပြီးတော့စပင်းကိုစပြီးညက်တော့မင်းတို့ရငါတို့မော်တော်ဘီကရေးလေးကောင်ညက်တယ်ဆိုတော့မင်းတို့ရဘယ်လိုမျိုးငါတို့ညက်မယ်ဆိုပြီးတော့ဆော့ဆွဲပြီးညက်တာလေအဲ့လိုမျိုးလုပ်တယ်။ဟိုပရမတော့ရေစကန်ကညက်လုံးပေါ့ပေါ့ဆက်တာပေါ့ခြေထောက်တစ်ဖက်ဆိုရင်လမ်းမလျှောက်နိုင်ဘူး။မိရှို့တာတော့ပူတာကိစ္စမရှိဘူးလမ်းတော့လျှောက်ရင်အဲ့ခြေထောက်ညာဘက်ခြမ်းကိုသူကဆန့်ခိုင်းထားပြီးတော့ဒီခြေသူကောင်းပေါ်ပေါ့နော်သူကနင်းထားတာခဏလေးနဲ့နင်းထားပြီးတော့မလုံနိုင်အောင်လုပ်ထားပြီးတော့အော်ခြေကွာကိုခေါက်တိရိုက်လို့လေအချက်30နီးပါးလောက်ရိုက်တာမနေ့ကရောင်ကားမီလမ်းမရှောင်းနိုင်တော့နောက်ပြီးတော့မနေ့7နိုင်လောက်ကျစစ်တပ်ကလည်းလာခေါ်ပြီးတော့ဟိုသာမောက်ခါဟိုသာဘာလဲပိုက်ကျိုးနေပေါ့နော်ခြေပလိုက်ရခြေပြီးရောမျိုးလုံးတွေစီးစီးရတယ်လမ်းတော်ကောင်းကောင်းမရှောင်းနိုင်မြင်လည်းမမြင်ရအောင်နောက်ပြီးတော့အခန်းထဲတွင်းနေတက္ကသမဟိုသာစစ်ကြိုးရအခန်း၄ခန်းရှိရတယ်လေကန်ကြီးရောလေးယောက်ဆိုတော့တယောက်ထမ်းစီနေရအောင်တကယ်ကြီးနေအားနဲ့မျိုးလုံးကြီးစီးစီးရမင်းတို့ရေကိုအဲမျိုးလုံးစီးကိုချွတ်တာချင်းချင်းငါတို့ကတန်းတန်းနဲ့ပြစ်မှာတော့ချောင်းမကြီးနေဘာမှမသိကြောင်လဲဆောင်းလဲပေါ့တော့အကုန်လုံးကိုမင်းတို့ကငါမြင်နေရဆိုပြီးပြောပြီးတော့ခန်းထဲမှာပိတ်ထားတယ်တယောက်ကြီးတယောက်ခေါ်တယ်စစ်တယ်အဲလက်နဲ့ကိစ္စပြီးတော့တပြအင်တာဗျူပါယူရပေါ့တို့ကမင်းတို့ဘာလို့မျိုးဘယ်လိုမျိုးပါဝင်ခဲ့လဲပေါ့အဲကောင်ဘာလဲဒီဆန္ဒပြရတဲ့အတွင်းမှာပေါ့ဘယ်ပေါ်ဝင်ခဲ့လဲဆိုတော့ကျွန်တော်ကလည်းမနေ့ပိုင်းဒီမှာပဲတကယ်ချင်းနေ၃ရက်သားညီညီလေးနဲ့ကျွန်တော်ကဆွေးနွေးထားပြီးပြီးွားငါတို့ဒီခောက်ထမ်းပေးတယ်ငါတို့ကတော့ဒီကိုဗစ်ကာလာရောဒီဆန္ဒပြရတဲ့အတွင်းတော့ငါတို့ကအဲ့မှာတော့ငါတို့အမှန်တိုင်းတော့ပြောလို့မရဘူးပြောရင်ငါတို့ပိုပြီးတိန်နိုင်တယ်ပေါ့အားအကြောင်းကျွန်တော်တို့ကမတ်ဝေတာရေတံပူးလေးဝေရလို့အဲ့အခွေရပဲပြောပါလို့ကျွန်တော်တို့တိုင်ပင်ထား
တကားစားလာလာခေါ်ကကွက်ကြီးဖြစ်သွားတာလေလုံးဝအဆင်ပြေသွားတယ်အဲ့မှာကျတော့တကားစားမှာရော၄၅၀ကျက်လောက်ပဲရိုက်ခင်ရကျိုးတွေပဲသူတို့ပြတဲ့ပစ္စည်းတွေရောကြောက်ကုန်ကုန်တယ်ဝါယာကျိုးနှစ်လိမ့်နှစ်ပိန်လိမ့်ကျိုးတွေရောနောက်ပြီးတော့ဆပ်လိမ့်ကျိုးတွေရောဝင်းရင်တုပ်တွေရောနောက်ကအင်္ဂလန်ကျောင်းတွေရောဟာမျိုးစုံတွေနောက်ပြီးရင်ချင်းချောက်တာရှိသေးတာအနောက်ဘက်မှာပါလဲဆိုရင်ရေခွဲရုံရှိရတော့နောက်ပြီးရင်ဟာခွေးတွေမွေးထားတယ်တိတ်လားခွေးတွေအမြင်ဖိလို့ဆိုရင်ဒိုးလာတဲ့အဲ့ကောင်ကြီးရတဲ့အဲ့လိုမျိုးချင်းချောက်တယ်အဲစစ်ကြောရေးပြီးတော့ရေစကန်ကိုပြန်ပို့ရေစကန်ကိုပြန်ပို့တော့ငွားလာပဲနေရနေည9နာရီညဩဇာ9နာရီပေါ့ဘာလို့ဆိုတော့မင်းတို့ခွေးကဒါကင်မာတဲ့ကင်မဲ့သူတွေရှိရပေါ့အဲ့ဒါနဲ့ကျွန်တော်တို့ကလည်းအဲ့ဖြစ်ချင်တော့အဲ့နေ့ရေစကန်ပြန်ပို့ရပေါ့စစ်တပ်ကလည်းရေစကန်ပြန်ပို့တဲ့အချိန်မှာမီးရပြက်နေရညနေ6နာရီအစာကြီးပြက်တာအဲ့မှာတနက်ဖောက်တယ်ကြားတယ်ရေစကန်ရှိမှာအဲ့ဒါနဲ့မင်းတို့ကင်မဲ့ခွေးလာနေပြီရဲ့ဟိုကောင်ရဲ့အရေးရလာပြောတယ်ဒီကောင်တို့ဒီတိုင်းထားလို့မရဘူးတဲ့ချက်ချင်းဟိုထောင်ကိုချက်ချင်းပို့ရမယ်ဆိုရဲပြောတော့အဲ့ဒီကမိုးရရွာတယ်ကကိုရိုက်ခွေးရဲကားကြီးကလည်းတည့်ရတဲ့အမှန်နေမရှိတော့လေမိုးကပတ်တော့ကိုမိုးရစီကိုလုခဲတဲ့ကားကြီးနဲ့ကိုပြန်ပို့ပါလားဆိုပြီးတော့တလာတာရေစကန်ကနေပြီးတော့ချစ်ထောင်ရွှေ့ရွှေ့ချင်းဆိုကျွန်တော်ကဘာပစ္စည်းမှမပါဘူးလေဆောင်းလည်းမပါဘူးအင်ဂျင်တထဲကိုတစ်ခုပဲထောင်လဲရောက်တော့မှညကြတော့တငယ်ချင်းတွေကဘောဟို၄ယောက်ဆိုတော့လေပို့တာကအလုံးပေါင်း6ယောက်ပို့တယ်ထောင်ကားနဲ့ရောက်ရောက်ချင်းလေအဲ့ဖျားကြီးကဈေးပြည့်ရမလားအေးအဲ့ဈေးဒီနားမှာစစ်သားတွေကအရမူးတာအာနဲ့ဒီကောင်တွေကဘာလို့ညဘက်ကြီးပို့ရလဲဘောနော်ဟုတ်တယ်ဒီကောင်တွေကနိုင်ငံရေးဆန္ဒပြပြီးတော့လို့နေနေပါပါဘောနောဟိုဟာဒီဟာလျှောက်လုံနေကောင်လေးအားရိုက်မရိုက်မနဲ့မနဲ့ပြောနေရအဲ့မှာဟိုဘာလဲထောက်မှုကရောက်တာလို့နည်းနည်းတတ်တာပါမဟုတ်ရင်ကန်ဆိုးနေဦးမှာတပြောကိုဗစ်ဒီပါစစ်သေးရအကြာကြီးပဲမူရဒီကလည်းတဖောက်ဖောက်ကြနေရပြီးတော့ချုပ်ခန်းနေဘာလို့ပြောမလဲထောင်းနေဘူရတယ်ဝင်နေထောင်းဘူရတယ်ဝင်ပြီးတော့ကောင်းနေငုတ်ခွိုင်းနေမောကမမောကြည့်ရအောင်ခေါင်းဝင်ပဲအသိကုံကိုခေါင်းရောကိုယ်ပဲခေါ်တော့မှလဲဆိုတော့ကြောက်နေကုန်ပဲလုံးဝတော့နောက်ပြရတော့ဥစားဟိုတိုက်လေးငါးလေးနော်တိုက်လေးငါးလေးကိုပို့တယ်တိုက်လေးငါးလေးကိုကိုယ်ကခေါင်းငုတ်တော့ညက်ပဲဆိုတော့မသေးဘူးလေမြောက်တက်ခိုင်းနေတော့တိုက်ပိတ်ပြီလားဆိုထောင်တစ်ခါမှမရောက်ဘူးဆိုတော့မြောက်တက်တကယ်တညာလုံးလုံးသိတော့အဲ့လည်းမပြောချွေးရပြန်ငိုပဲငိုကျင်တော့ရစိတ်ကူးရတွေးရပစိုးနဲ့လေကွင်းကွင်းဆိုပြီးတော့တေးလိုက်ချင်တာပဲသိရောအဲ့အတွင်းမျိုးကြီးခဏခဏဝင်လာတငယ်ချင်းကလည်းအခန်းကြီးကခွဲထားတော့လေဒါဒုက္ခရောက်လာသူတို့တရားဆွဲတာကျွန်တော်တို့ဒီဖန်ခံရချင်းချင်းမှာပဲကျွန်တော်တို့905နဲ့6တင်းနဲ့တစ်ခါတန်းပြီးတော့ပူးတွေးပြီးတော့တရားဆွဲတာခြံဝန်းထဲမှာရှိတယ်အဲ့ရဥစားမြို့နယ်တရားရုံးခွဲလေးပေါ့အဲ့လိုမျိုးလုပ်ပေးထားရှိတယ်ပထမဆုံးအမှုက905ကိုရင်ဆိုင်တယ်905ကိုတင်းအမှုရင်ဆိုင်တော့ဘယ်လိုပြောမလဲကျွန်တော်ကဝန်ခံမယ်905ဆိုနည်းနည်းပဲကြားရဆိုသိရလေဝန်ခံလိုက်မယ်မြင်မြင်ပြီးရအမှုကပြတ်တယ်ဆိုပြီးကျွန်တော်ဝန်ခံလို့တော့လေရုံးထုတ်တာ4-5ချိန်မကဘူးဘယ်တော့မှလည်းမဟုတ်ဘူးဒီနေ့ပြန်ချိန်နေဒီနေ့ပြန်ချိန်နေပဲပြန်ပြောတယ်တရားသူကြီးကရှင်မန်ပဲခဏခဏပေးနေတယ်ဘာလို့လဲရုံးထုတ်တိုင်းကခြေချင်းကခက်ခက်ရတယ်လေရုံးထုတ်တိုင်းခြေချင်းခက်ရတယ်ချင်းချင်းဖြုတ်တတ်ဆိုရင်တခါကျရင်သူတို့ကတူချော်ဝိုင်းကိုယ့်ချက်တော့လာရိုက်ပြီးတာရှိတယ်တအားနာရအဲ့လိုမျိုးကဒုက္ခရောက်တယ်ဆက်ဆက်ရောက်ကြရင်တိုက်ပိတ်ဆိုတာကတော့ကွာရန်တင်းပေါ့နော်ကွာရန်တင်းထားလို့တိုက်ပိတ်ခံရရှိတယ်ဒုတိယတစ်ခေါက်ကတော့ဒီစုဘူးပေါ့နော်ထောင်တွင်းစုဘူး953ဆိုထောင်ခေါ်ပေါ့ဒီ3လပိုင်း15ရက်နေပေါ့အဲ့ထောင်တွင်းစုဘူးပေါ့ကြောင်းတိုက်ပိတ်ခံရတလာခွဲကြကြုံဒီပါတော့တလာခွဲကြကြုံတော့ဆိုင်နေတာပြောရမယ်အရင်ရဲ့အရင်ဆုံးကကျွန်တော်ခေါ်တာပေါ့ခေါ်ပြီးတော့ထောင်မူကြီးကိုယ်တိုင်အဲထောင်မူကြီးကတရားရအဲထောင်မူရှိလေဆေးရုံမှာနေရတော့အိတ်ခေရဆိုရထောင်မူကြီးသူကအမှန်ဆိုရင်သူကထောင်ပါလီကစစ်တာပေါ့ပါလီဆိုထောင်မိုင်းလေးကစစ်တာပေါ့ထောင်မိုင်းလေးစစ်တာမကျင်တတ်လို့လေသူကထောင်မူကိုယ်ကင်ကင်တာထောင်မူကိုယ်ကင်ကင်တော့ပူကြီးဆိုးပါပေါ့ကျွန်တော်တို့ကြတော့အဲမင်းကြီးယုံနဲ့မှခေါ်ပြီးစစ်တယ်ကျွန်တော်ကမင်းကြီးယုံမိရှုမယ်လို့ပြောပါလေပြောတော့မင်းကမင်းကြီးယုံမိရှုမှလာပါလားဆိုပြီးတော့ဒီပုံစံထိုင်ခိုင်းတယ်ပုံစံထိုင်ခိုင်းပြီးတော့မျက်နှာတွေကိုရွေးနှင်းငံခံတယ်မျက်နှာနှင်းငံခံတယ်လက်သေးရထိုးတယ်အချက်20မိဘလောက်ရှိမှဆိုရင်တော့ပြီးတော့ကျွန်တော်ခန္ဓာရည်ရှိရကောင်းပဲဆိုပြီးတော့အဲဒီပျက်စီးတုံချမ်းနဲ့တုံချောင်းကျိုးအောင်ရိုက်တယ်တုံချောင်းကျိုးအောင်ရိုက်တော့အာဒီကောင်ကတော့တော်တော်မာတဲ့ခေါင်းပဲဘောတော့အင်းနေပါလေထိုးထားလာပေါ့နံပါတ်တုံးနဲ့ထပ်ရိုက်တယ်တော်ရ
ထောင်မှုပြင်းမှန်းသွားတော့ဘသူရောက်လာလဲဆိုတော့ကျွန်တော်အိတ်ဆောင်မှုပေါ့ဟိုဒါဟန်မင်းအောင်ပေါ့ရောက်လာပြီးကျွန်တော်ထိုက်ရိုက်ပါလေအချက်နဲ့စနီးပါတော့ခြေချင်းကကျွန်တော်တို့15တုံးဖြစ်ပြီး3ရက်လောက်ကြာတော့လေကျွန်တော်ခြေချင်းခက်ခင်ရကျွန်တော်ခေါ်ချက်ပေါ့ကျွန်တော်တွေ့ပါတယ်ပေါ့နော်အဲ့မင်းကြီးကိုအနောက်မှာတွေ့ရဲလို့ပြောတော့အားနဲ့ကျွန်တော်ခြေချင်းခက်ခင်ရ2ယောက်တွဲ2ယောက်တွဲဆိုရင်ဒါအတော့ဖောက်ရောက်လေလေတယောက်အင်နာတက်ချင်းတယောက်ကလိုက်ကိုလိုက်ရတော့တယ်ပလိုက်လို့လည်းမရဘူးတယောက်ရေချိုးခြင်းပြီးတော့တယောက်ကလိုက်သွားတယောက်ထင်းစားပြီးတော့ကိုကစာဦးတွဲကမတူပြန်တော့လဲအတူပြန်စားရအဲ့လိုမျိုးဒုက္ခတအားရောက်တယ်နှစ်ယောက်ပြောစမ်းနှစ်တပတ်နှစ်ပတ်လောက်ခက်ခဲရဒီမီဒီယံမီရှုမဲ့ကိစ္စနဲ့ကျွန်တော်ပြဿနာတက်ပြီးတော့ရိုက်ခံပြီးတော့ရိုးရိုးချင်းချင်းလေးတစ်ချောင်းရယ်နဲ့ပြီးတော့ပြစ်တန်ချင်းချင်းတစ်ချောင်းရယ်တောက်တစ်ချောင်းရယ်အားလုံးပေါ့သုံးချောင်းပေါ့ချင်းချင်းခက်ခဲပြီးတိုက်ပိတ်ခံတိုက်ပိတ်တာဟိုတိုက်တက်မှာပေါ့ဆိုင်ရောက်ရောက်ချင်းရတော့သူများဆိုရင်ရိုက်နေပြင်အဲတိုက်တဲ့ပို့ပြီးဆေးလုံးလေးပါတယ်လေဆေးရုံဆောင်လေးပြီးတော့ပေးလိုက်တယ်ဒါတော့ပြောကျမ်းမောင်နေတယ်ကျွန်တော်ကဘာဆေးလုံးမှမပါဘူးဒုက္ခတွေရောက်တာပေးလည်းမပေးဘူးတိုက်ပုံစံကတော့တတော်ရွရွဲနေပြီညဘက်ဆိုရင်အိတ်နေနေတော့အပေါ်ကြည့်နေတယ်ကြောက်နေတော့ခက်ပြီးအေးရဘာလို့ဆိုတော့တခါကျရင်မြေကြီးကြီးကအချက်လိုက်ကွာကြရရှိရအင်္ဂလိပ်တွေကလေအဲ့လိုမျိုးကြောက်နေရတော့ဆေးပေးပတ်လိုက်တော့အဲ့ဒီပဲလေမအင်းအားလေးပါတယ်ဒါပေမဲ့ကျွန်တော်နေရခံကန်ဆိုးတာတိုက်တစ်ပေါ့အခန်းနှစ်အဲ့သူကတော့အင်တာကြတော့ငါတို့လိုအင်တာမိုးတော့ဒါသာပြတ်နေရလေဒူးရုပ်ပေါက်ကြီးဒူးရုပ်ပေါက်ကြီးဆိုတော့ဘယ်သူပဲအင်တာတက်တက်ပြာဟိုဘက်အခန်းကြီးကအင်တာတက်ပြီဆိုတော့အနေကတိုင်ကနေတိုင်ကနေထွက်ထွက်လာတာအဲ့တော့အထသားပြားနဲ့အုပ်ထားပြီးတော့အင်တာတက်ကတောက်ကြီးနဲ့ဆိုအင်တာတက်ကအဆင်မပြေဘူးကာယာကြီးပြာဒုက္ခပဲပေးသောင်းနဲ့ချီးပါချီးတော်မှာပေးသောင်းနဲ့သူထွက်အေးတကူတော့ရိုက်ခံတော့ဆိုမလုံနိုင်ဘူးလေတောက်ကြီးနဲ့ဆိုပူပြီးတော့အဆင်မပြေဘူးအိနာဘောတက်ဖို့ဆိုရင်ပြည့်ရတိုင်းမှာလာမြင်းမြင်းကြီးဆိုတောက်ကြီးနဲ့ဆရာတော့တောက်နဲ့ဆရာတော့ဟာတောက်ကလည်းနပြေတော့ပြည့်တဲ့ခြေချင်းဆိုတော့၄ရက်လေးတကူတော့နာတော့တက်လို့မြောင်းတလာဝဲနေပါကြာတယ်တလာတောက်နဲ့ထင်ရတော့ရှက်တယ်ချော့ကတော့ကျွန်တော်ရောက်ပိုင်းတော့အဲ့အင်္ဂလိပ်ပြန်ခင်းတာတော့မသိလိုက်ရအောင်ချော့တော့မကြုံလိုက်ရပိုးဟက်ရှိတယ်နေခင်းဆိုရင်တော့ရှင်မောင်ညဆိုရင်တော့ရှင်မောင်ပဲအဲ့လိုလည်းမရဘူးပစိုးချုံပြီးအဲ့ရရောက်ရောက်ချင်းတော့နောက်ပိုင်းကျမှဆောင်းလေးပဲသူတို့ဘက်ကလာပေးရပေါ့တယောက်ထည့်ပြီးပုံနဲ့ဖက်တယ်နဲ့ထမင်းကျော်စားရင်လည်းအာဆံကိုအဝါရောင်ဖြစ်အောင်လုပ်တာစနေမိုးကနေနေပြီးတော့ပူပူလေးလာပေးပါတယ်ရောက်ရောက်ချင်းတွေကဆိုရင်ဘယ်လိုပြောမလဲစားတော်မှလေငငယ်လေးနဲ့စားချင်တာတော့ဘာမှမရှိဘူးသိလားပြီးတော့ပြူချလိုက်ပြီဆိုရင်အာအစာရင်နဲ့ပြုတ်ကြတဲ့အတန်တော်ကြားနေရင်ကတော့တော့နဲ့အာရှင်နူးဆိုလည်းအေးတခွက်ပဲရတော့ဝဝလေးလည်းမတော့ရအဲ့လိုမျိုးကြုံရကျွန်တော်ကလွတ်မဲ့လို့မထင်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့လွတ်ပေါက်ကဒီ2023ပေါ့3လပိုင်းမဟုတ်ရင်4လပိုင်းလို့ခံမှန်းထားပေါ့ကျွန်တော်ရဲ့အမှုနယ်ကိုကျွန်တော်ပြန်ပြီးတော့ရက်ရှော့ရက်ပါပြန်တွက်ပြီးတော့လုပ်ထားတယ်ဟောဒါခေါ်နေမခေါ်ရင်နေ့တနေ့ကကျွန်တော်ကဒီလက်ကတင်ရရောလေဒီအနာတွေပေါ့အဲ့ဒါကိုကျွန်တော်ကစေးမူးကြီးနဲ့ပြုတ်ပြီးတော့အိမ်ကိုစာတောင်းတာပေါ့စေးစာရည်နဲ့ဒါပေါ့စေးပို့ပြီးပေါ့ဗောထောင်းဝင်စာထောင်းဝင်စာစာရေးတာပေါ့အဲထောင်းစာစာနဲ့ရေးပြီးတော့အပြင်ကိုပို့ဖို့လုပ်တယ်ပို့ပြီးတော့အာနဲ့ပိုလေးကဖုံးဆက်ပြီးတော့အင်းကိုဆက်ပြီးတော့အော်နောက်နေ့မနေ့ကျတော့ပိုလေးကကျွန်တော်ကဟောပြောတာပေါ့အဲ့တော့ဆရာလည်းတောင်းဝင်ကြဆရာလည်းပြောတော့ဟာမောရနေနေဆိုးတယ်ပြားလို့ဟုတ်ကဲ့လို့ဘုရားဆေးရပြီလားလို့ပြောတော့ဗောထင်တာဗောဘယ်ဟုတ်မလဲမင်းအရက်ဝတ်သေးတယ်မပြင်ရမှာမနောက်ပါနေဗောဘာဖြစ်တယ်냐ပြောနောက်ရမှာမင်းဩဇာဒီပါတယ်ဗောတော့လွတ်တဲ့ထဲမှာပါတယ်ပြောနေအရက်ဝတ်လဲရချက်ချင်းလဲပြီးတော့ကိုယ့်ရဲ့ပစိုးတော်မှာအနိုင်နိုင်ပြန်ယူရတယ်ပြန်ရင်တော့ဖင်ပြောင်နဲ့ပြန်ရမျိုးဖြစ်နေရဟာဝိုင်းတူကြလေးပစ္စည်းရယ်ဆိုရင်ဆေးကူကွင်းကတော့ပထမဆုံးတော့ကျွန်တော်တို့ဘယ်လိုပြောမလဲကောင်းကောင်းမွန်မွန်လေးတော့ပေးပါတယ်အဲ့ထောင်းပိုင်းအဟောင်းမှတော့ဗောအမေဟောင်းကြောင်တော့ကျော်သူပေါ့ကျော်သူခင်မှာတော့နည်းနည်းကောင်းလာတော့အဲတုန်းကတော့ဒါပေမဲ့ပုံမှန်ပေးနေကြဆေးကတော့ခေါင်းမူလဲပါရာနဲ့မော်ဆလင်ဘိုက်အောက်လဲပါရာနဲ့မော်ဆလင်ဘာနာနာပါရာနဲ့မော်ဆလင်ပဲပေါ့နော်အဲအဲထောင်းမိုင်အစ်စ်ပြောင်းသွားတဲ့အချိန်မှာကျတော့သူကဆေးဘယ်လိုမျိုးလဲနောက်ဆုံးကျတော့ပါရာနဲ့မော်ဆလင်မဟုတ်တော့ပါရာနဲ့စီပစ်ဖြစ်သွားတယ်အဲတမျိုးလေးပြောင်းသွားတယ်သူကကျွန်တော်ကတော့ဘယ်လိုပြောမလဲလုတ်ခဲတာလဲအမအရပြောနေတောင်းဝင်ချီပြီးအသက်တော့မပေးနဲ့ဘူးပေါ့နော်အဲ့လိုမျိုးပြောတယ်တောင်းဝင်တော့ချီခဲ့ပြီနေကာယာနဲ့တော့မလုံးနဲ့တော့ဩတဲ့ကာယာနဲ့ကပေးဆက်ပြီးပြီတဲ့ညာနာနဲ့ပဲ86ပို့ပေါ့နော်ညာနာနဲ့ပေါ့နော်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့စပိုတင်ပေးဖို့ပေါ့နော်ကိုရဲ့နိုင်ငံရေးဘက်မှာအဲ့လိုမျိုးအမအရကျွန်တော်လုပ်ဖို့ပြောရဲဆက်မဲ့ကျွန်တော်မနေ့က
အခုနောက်ပဲကျွန်တော်က Facebook ကတုံးလို့တယ်မြား TikTok ပဲကြည့်တဲ့အချိန်မှာဆိုတငယ်ချင်းတွေကျွန်တော်မြန်မာတေးတဲ့ဟာလေခဏခဏမြင်တော့အာနေကင်းကြောင်တောင်လဲထိုင်ငူလာကျွန်တော်စိတ်အငယ်မြေအရာချစ်ချင်းအလိုလိုကြာတာလေအာတော့ရင်ကောင်းမလားမတော့ရင်ကောင်းမလားအမားတို့လည်းထားကြရမှာစိတ်ပူတယ်လေအားလေဘယ်လိုလုပ်ရမလဲကျွန်တော်ဝေးလို့မရသေးဘူးစဉ်းစားနေတော့မှရှိသေးတယ်သူတို့လောက်တာတော့ဘယ်လိုပြောမလဲမတရားဘူးပေါ့ဗျာဟိုပြည်သူချစ်ချင်းမတူတဲ့ပြည်သူရဲ့ပြည်သူပဲလေအချင်းချင်းဟိုတော့မှဒီလိုမျိုးသူကအာနာသုံးပြီးတော့ကြိုက်လို့ဖိနေနေရဆိုတော့ကျွန်တော်တော့လက်မခံဘူးအဲဒီကိစ္စအတွက်တော့ထောင်ဝန်စာပိတ်တာတော့နှစ်ခေါက်တော့ကြုံခဲ့ဘူးရဲ့အဲဒီအင်းစိန်ထောင်မှာဖြစ်ခဲ့တဲ့ပတ်စားကိစ္စနဲ့ပတ်သက်ပြီးတော့တပတ်ကျော်လောက်ပိတ်သွားတယ်။နောက်တစ်ခုကျတော့15သုံးဖြစ်ပြီးနောက်ပိုင်းအဲထောင်ထဲမှာစုပေါင်းမှုရှိပြီးနောက်ပိုင်းကတော့ဖြစ်သွားတာနှစ်ပတ်သုံးပတ်လောက်တော့ကြာတယ်။နည်းနည်းအစားတောက်တွေလည်းပိုခက်ခဲသွားတယ်။ကိုယ်ကြီးကထောင်ဝန်စာလာရင်အစားနည်းနည်းကောင်းကောင်းလေးစားရတာပေါ့လေ။ထောင်စာမလာရင်တချို့လူတွေအတွက်ဆိုရင်တအားခက်ခဲရပေါ့အစားတောက်ပိုင်းမှာဆိုရင်နောက်ပိုင်းကျတော့အရင်ကဆိုရင်ထောင်ပိုင်းဆိုရင်တနေ့ကိုတပတ်ကိုအသား၃ချိန်ကျွေးရပေါ့ဇတဝတအမေသားပေါ့နောက်ပိုင်းဒီထောင်ပိုင်းပြောင်းပြီးတော့နည်းဘယ်လိုပြောမလဲထောင်ရဲ့ဘတ်ဂျက်တွေကထိခိုက်လာပုံစံမျိုးဖြစ်လာတော့ဇတတော်မှာရွာနေမယ်လားအောင်းမရတော့ဖြစ်သွားတယ်လာလိုက်တဲ့ဟာချက်ဥတွေပေါ့နော်ချက်ဥတွေတယောက်ကိုနှလုံးစီအရင်ကဆိုရင်ချက်ဥကိုတယောက်ကိုသုံးလုံးစီပေးတယ်ဗျာနောက်ဆုံးကြတော့နှလုံးစီပဲလာချက်ဥတွေကငုံဥလောက်တော့တဖြည်းဖြည်းနဲ့ဒိတိလာ